ဒီစီစဉ်ကိုအဓိကကူညီပံ့ပိုးပေးတာကတော့အမဲဆက်များကိုကင်းစင်စေပြီးပြည်စင်ဝင်ပပန်းနူရအလှကိုပိုင်ဆိုင်စေမယ့် Pond's White Beauty မျက်နှာသစ်စပြာမှဖြစ်ပါရဲ့ရှင်မင်္ဂလာပါရှင်ဒီကနေ့ပရိသတ်ကြီးနဲ့အတူကျမမျှဝေပေးခြင်းတဲ့အကြောင်းအရာကတော့အသားရည်လှပအောင်ထိန်းသိမ်းပြီးလှည့်ဝတ်ချက်များပဲဖြစ်ပါတယ်။လှပတဲ့အသားရည်ကိုပိုင်ဆိုင်ဖို့ဆိုရင်အလေးထားကောင်းလေးလည်းလိုအပ်ပါတယ်။ဒါတွေကတော့အိမ်ကြီးဝဝအိမ်မယ်၊ရေများများတောက်မယ်၊အာဟာရပြည့်ဝအောင်စားမယ်ဆိုတဲ့အချက်တွေဖြစ်ပါတယ်။ဒါတွေကကျမတို့ရဲ့အသားရည်ကိုကျန်းမာလှပစေပါတယ်ရှင်။ကျမရဲ့အသားရည်ဝင်းပနုပြိုစေတာကတော့ Pond's H Miracle ကြောင့်ပါပဲရှင်။ Pond's H Miracle မျက်နှာသစ်စပ်ပြားဟာဆဲအသေးလေးကိုနူးညံ့စွာဖယ်ရှားပေးတဲ့အတွက်တခါတည့်ယုံနဲ့ကျမရဲ့မျက်နှာကိုနူးညံ့ချောမွေ့ဝင်းပါလာစေပါတယ်။မျက်နှာတည့်ပြီးတဲ့အခါမှာလည်းဆဲအသေးလေးပြန်လည်ဖြစ်ပေါ်စေဖို့ရယ်။အိုမင်းရင်ရောမှုတွေကိုတိုက်ခိုက်နိုင်ဖို့အတွက်မျက်နှာနဲ့လေပင်တစ်ဝိုက်ကို Pond's H Miracle Day Cream လေးလိမ့်ပြီးတော့အဆူဓာတ်ကိုပြန်လည်ဖြည့်တင်ပါတယ်။ညအိယာမဝင်ခင်မှာလည်း Pond's H Miracle Night Cream လေးလိမ့်ပြီးတော့မှအိယာဝင်ပါတယ်။ကျမ်းမာနုပြူပြီးလှပတဲ့အသားရည်ထိမ့်သိမ်းနီးလန်းတွေကိုပို့ပြီးလေ့လာခြင်းနဲ့ဆိုရင်တော့ကျမတို့ရဲ့ Facebook ဖြစ်တဲ့ Pond's မြန်မာကိုလာရောက်လေ့လာဖို့ဖိတ်ခေါ်ပါရစေရှင်။ကျမတို့အားလုံးလည်းပရိသတ်ကြီးရဲ့အသားရည်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသိရှိကြပါရစေရှင်။ Pond's ရဲ့ Beauty Talk လေးကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးများကြီးတင်ပါတယ်ရှင်။ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်အပတ်စဉ်တင်ဆက်ပေးနေကြ Last Talk ဆိုတဲ့အစီအစဉ်မှာတော့ဒီတစ်ပတ်မှာအထူးဧည့်သည်တော်တူကိုကျွန်တော်တလေးတစားဖိတ်ခေါ်ထားပါတယ်ခင်ဗျာမြန်မာနိုင်ငံရဲ့အရေးမှာရှိတဲ့လိုအပ်ချက်ရှိနေတဲ့နေရာတိုင်းမှာပရိသတ်လုပ်ငန်းတွေကိုဆယ်စုနှစ်နှစ်ခုကျော်စာပေါ့နော်ဆွဆွတမန်ဆောင်ရွက်ခဲ့တဲ့စာရေးဆရာမတန်မြင့်အောင်ကိုကျွန်တော်ဖိတ်ခေါ်ထားပါတယ်ခင်ဗျာဆရာမမင်္ဂလာပါခင်ဗျာဟုတ်ကဲ့ရှင်မင်္ဂလာဟုတ်ကဲ့ပါဟိုဆရာမကြီးရဲ့ဆောင်ရွက်ခဲ့တဲ့လုပ်ငန်းတာဝန်တွေဆရာမကြီးဆောင်ရွက်နေတဲ့ပရိသတ်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့မှတ်တမ်းတင်ရမယ်ဆိုလို့ရှင်တော့ကျွန်တော်တို့သတ်မှတ်ထားတဲ့အချိန်နဲ့တော့မလောက်ပါဘူးခင်ဗျာနောက်ပြီးတော့အရင်လဲလေးစားဂုဏ်ယူမိပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာမကြီးကဆိုလို့ရှင်တော့ကျွန်တော်ဒုက္ခရည်မြုံပရိသတ်ဂေယာမှာဆိုလို့ရှင်တော့ founder တူလည်းဖြစ်ပါတယ်ဒါအပြင်စီစာရိတ်ဂီလာနာဘိုးဘွားရိတ်တာဒီပရိသတ်ဂေယာမှာလည်းfounder တူဖြစ်တာဝန်ယူဆောင်ရွက်နေပါတယ်။နိုင်ရေးကူညီမှုအသင်းရန်ကုန်မှာတော့ဒုတိယဥက္ကဋ္ဌဖြစ်တာဝန်ယူဆောင်ရွက်နေတာဖြစ်ပါတယ်ခင်ဗျာ ကျွန်တော်ပထမဆုံးဟိုမှတ်တမ်းတင်ကျင်တာကတော့ဒုက္ခရိပ်မျိုး brighter gear နဲ့ပတ်သက်ပြီးတော့မှတ်တမ်းတင်ကျင်ပါတယ် HIV မိဘမဲ့ကလေးငယ်တွေအတွက်ပေါ့နော် gear တစ်ခုကိုစတင်ပြီးတော့တီထောင်တဲ့အခါမှာကြုံတွေ့ခဲ့ရတဲ့ငွေချေးခဲခဲတွေဒါအပြင်အထူးသဖြင့်ကတော့ဟိုကြုံတွေ့ခဲ့ရတဲ့ဆိုတဲ့အပိုင်းတွေမှာအန်ဒီရိုးရဲ့မုံမြတ်တဲ့စိတ်ထားပေါ်မှာပေါ့နော်ဟိုနာကျင်မှုလေးရှိခဲ့တယ်ဆိုတဲ့အပိုင်းလေးကျွန်တော်ခံစားသိမြင်ရပါတယ်ခင်ဗျဒုက္ခရိပ်မျိုးစတင်ဖြစ်ပေါ်လာတဲ့အကြောင်းလေးကိုကျွန်တော်သိချင်ပါခင်ဗျဟုတ်ကဲ့ရှင်ကျမရဲ့ပရဟိတသတ္တန်ကဟိုပါပေါ့နော်ကိုတယောက်တည်းလှုပ်ခဲ့တာတယ်ဟိုကာလကြာပါပြီပြီးတော့အဖွဲစည်းနဲ့လှုပ်တာပေါ့နော်အပေါင်းအသင်းအတိုင်းဝန်းအနေနဲ့လှုပ်တာလည်းအများကြီးရှိပါတယ်အဲ့ထဲမှာမှကျမတော်တော်ကာလကြာရှည်လှုပ်ခဲ့တာကမိဘမဲ့ကလေးများပြည့်စုံပြူထောင်ရေးပါဟုတ်ကဲ့မိဘမဲ့ကလေးတွေကိုကျမအမတန်မှဟိုမိခင်တယောက်ဖြစ်တဲ့အတွက်ကြောင့်မလို့ပေါ့မိခင်မျိုးနွယ်စုမျိုးသမီးတယောက်ဖြစ်တယ်။နောက်တစ်ခါကျတော့ကျမကိုယ်တိုင်လည်းပဲပေါ့ဟိုသမီးကလေးတွေရှိတယ်။ဆိုတော့မိဘမဲ့ကလေးများတွေ့ရင်ကျမကမနေနိုင်ဘူး။အဲ့တော့မိဘမဲ့ကလေးဂေဟာတွေဆိုရင်ကျမမသိတဲ့ဂေဟာကတော်တော်ရှားပါတယ်ရန်ကုန်မြို့မှာဆိုရင်ပေါ့နော်။အဲ့တော့ကျမဒီဂေဟာတွေနဲ့နီးစပ်နေတာကိုသိတော့မိဘမဲ့ကလေးဆိုရင်ကျမစီကိုလာပို့ကြတာ။အဲ့ဒီလိုလာပို့ရင်းနဲ့မှတစ်ချိန်မှာတော့2004ခုနှစ်လောက်မှာကျမစီကိုလာပြီးပို့တဲ့ကလေးကမမြော်လင့်မဲနဲ့ HIV ပိုးကူးစက်ခံရတယ်မိဘမဲ့ကလေးဖြစ်နေတယ်အဲ့တော့ကျမကပထမမသိဘူးဒီကလေးကိုကျမဂေဟာတွေကိုလိုက်ပို့တယ်ပို့တဲ့အခါမှာမိဘမဲ့ဂေဟာတွေကကလေးတယောက်ကိုစတင်လက်ခံပြီးဆိုဒီကလေးကိုဘာယောဂပါလာလဲဆိုတာစစ်ဆေးတာပေါ့စစ်ဆေးပြီးလက်ခံနိုင်တဲ့အနေအထားမှာလက်ခံဆောင်လျှောက်တယ်ဆေးဝါးကုသပေးတယ်ဒါပေမဲ့အဲ့ဒီအချိန်တုန်းကပေါ့2004လောက်တုန်းက
ဘယ်ကေဟာကမှအိတ်ဆိုင်မီပိုးပါတဲ့ကလေးဆိုလက်ခံမှုအစင်သမဖြစ်ဘူးအဲ့တော့ကျမစီရောက်လာတဲ့ကလေးကအိတ်ဆိုင်မီပိုးကိုဆက်လာတဲ့ကလေးဖြစ်နေတာဖြစ်တော့အဲ့ဒီကေဟာတွေကဒီကလေးကိုစောင့်ရှောက်ချင်တော့လဲပဲသူတို့မှဒီကလေးကိုတခြားကလေးတွေနဲ့ရောထားဖို့ဟမ်သုံးမို့ဒီကလေးတယောက်တည်းကိုတီးခြားထားပြီးတော့ဒီကလေးရဲ့ကျမကြီးနောက်အဟာရဖွင့်ပြိုးရေးစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာအတွက်ကုသပေးဖို့အဲ့ဒါတွေသူတို့အစင်းနဲ့သူတို့ဘာမှမဖြစ်ကြဘူးမဖြစ်တော့ဒီကလေးကိုကျမပြန်ယူခဲ့ရတယ်ပေါ့လက်မခံနိုင်ညာသေးဘူးပေါ့ပြန်ယူခဲ့တဲ့အခါကျကျမလက်ထားစရာမရှိဘူးမရှိတော့အဲ့ကလေးကိုကျမကလပ်ပုတ်တဲ့သူကိုပြန်ပေးလိုက်ရတာပြီးတော့အဲ့ကျမပြောတဲ့2004ပတ်ဝန်းကျင်ကဆိုတာ HIV နဲ့ပတ်သက်တဲ့အသိပညာကကျမတို့လူအဖွဲ့အစည်းမှာတော်တော်နေသေးတယ် HIV နဲ့ပတ်သက်လို့ကျမတို့စာရေးလို့မရဘူး HIV ပိုးနဲ့ပတ်သက်တဲ့ဟောပြောပွဲတွေပြောလို့မရဘူးဘာလဲဆိုတော့မြန်မာနိုင်ငံမှာ HIV ပိုးကူးစက်ခံရတဲ့လူမရှိဘူးဆိုတဲ့သတ်မှတ်ချက်တစုံတရာနဲ့အဲ့ဒါဟိုဖန်တီးထားတဲ့အခါကျတော့ကျမတို့မှာ HIV ပိုးကူးစက်ခံရတဲ့သူတွေကအလုံးလုံးနေရင်းနဲ့လူအဖွဲ့အစည်းတွေမှာပုံချုပ်ကွယ်ရှုနေရတာတို့နော်လူလောကကနေစန့်ကျင်စရာလူလူနော်ဟိုအထင်သေးစရာလူလူရှုံချစရာလူလူနဲ့သူတို့ကလည်းအလုံးလုံးနေရင်းနဲ့နောက်ဘက်ကိုရောက်နေကြတယ်အဲ့လိုအခါမျိုးမှာမိဘတွေက AIDS နဲ့ဆုံးသွားတယ်ဒီကလေးလေးကြံခဲ့တယ်အဲ့ဒီကြံခဲ့တဲ့ကလေးကိုသူတို့မိသားစုဝင်နေပါမိသားစုဝင်ဆိုဦးလေးအတော်အဖိုးအဖွားစသဖြင့်ပတ်ဝန်းကျင်ကလည်းမဆောင်ရှောက်ရဲဘူး။ဘာလို့ဆိုတော့သူတို့ဒီစီမဒီအသိမှမရှိတာ။အဖေကအယိုးကောက်ကဲ့နဲ့တည်သွားတယ်။အမေကလည်းပဲဒီလိုတော့ကြောက်စရာတုန်လှုပ်စရာယောဂကြီးနဲ့သူတို့မျက်စိချင်းကြီးကွယ်လွန်သွားတယ်။ဒီကလေးကမျက်စိငယ်နားငယ်နဲ့နော်ဒီအယိုးပြန်ပြန်လေးနဲ့ကြံခဲ့တယ်ဆိုဒီကလေးကိုကြည့်ပြီးတော့ပဲသူတို့မှသေမင်းတမန်တယောက်လို့ကြောက်ရွံ့တုန်လှုပ်နေကြတာ။ဒီကလေးကိုနော်နှွေးထွေးလိုက်ရင်ဒီကလေးကိုပူပူပဲပဲပြုစုလိုက်ရင်မဒီကလေးခန္ဓာကိုကပူဝါသူတို့စီကူးမလို့ပြီးတော့ဘလောက်ပဲချစ်တဲ့ဦးလေးအတော်အဖိုးအဖွားဖြစ်ပါစေကြောက်စရာယောဂကြီးတစ်ခုကိုသူတို့ထွေးပွေထားရသလိုအတူနေကြတဲ့သူတွေသူတို့နဲ့ဒီကလေးနဲ့အတူထားရမယ်သူတို့ရဲ့သားသမီးလေးတွေပါကူးဆက်သွားတော့မလို့ကြောက်ရွံ့တဲ့အမြင်မှအသိမှတွေပေါ့ကျောင်းမကြီးအသိမရှိတဲ့ပတ်ဝန်းကျင်နဲ့ရင်ဆိုင်ရတဲ့ကလေးမှာဘယ်သူမှမဆောင်ရှောက်ခြင်းမို့မဆောင်ရှောက်ခြင်းတော့မိဘမဲ့ကလေးကြီးဟာပို့ကျင်တယ်ပို့ကျင်တော့ကျမစီကိုလာပို့တယ်လာပို့တော့ကျမအဲ့ဒီကလေးကိုမိဘမဲ့ကြီးဟာတွေလိုက်ပို့တယ်လိုက်ပို့တဲ့အခါမှာဘဲကြီးဟာကမှဒီကလေးကိုပြုစုဆောင်ရှောက်ဖို့အစဉ်အသင်းမဖြစ်ဘူးကြောက်လို့မဟုတ်ပါဘူးဒါပေမဲ့ဟာဒီတာဝန်ကြီးကိုမထမ်းဆောင်နိုင်သေးတာအဲ့ချက်မိဖို့အသိမရှိလို့မဟုတ်ပါဘူးအသိရှိပါတယ်သို့တော်လည်းပဲအစဉ်အသင်းမဖြစ်သေးတာပေါ့မမျော်လင့်ထားတာကြီးဟာတွေဘက်ကပေါ့နော်ဟုတ်တယ်ကြီးဟာတွေဘက်ကကြီးဟာတွေဘက်ကမမျော်လင့်ထားဘူးဒါတွေမျိုးရှိလာလိမ့်မယ်ငါတို့ဘလို့ဆောင်းချောက်ရမယ်ဆိုတော့အစင်းစင်းပြင်မထားဖြစ်ဘူး။အဲ့ချိန်ကမှကလေးကကျမစီရောက်လာတာ။အဲ့ဒီလိုမျိုးပဲနောက်တစ်ခေါက်ကျမကိုကလေးတယောက်လာပေးတယ်။ကျမဒီလိုပဲလက်ခံမဲ့သူမရှိလို့ကျမပြန်ပေးလိုက်ရတယ်။အဲ့ဒီလိုနဲ့ကလေး၃ယောက်လောက်ကျမပြန်ပေးလိုက်မိတဲ့နောက်ပိုင်းမှာကျမရင်ထဲမှာနာကျင်လာတယ်။ဘလို့မှမခံစားနိုင်တော့။ဘာလို့ဆိုကျမကိုယ်တိုင်မိခင်တယောက်ကိုတကယ်တမ်းကြတော့နော်ဒီ HIV ပိုးနဲ့ပတ်သက်တဲ့ awareness တွေကလည်းတို့နည်းနေတယ်။ဒါနဲ့ပတ်သက်လို့ငါစာရေးမလား။ကြည့်တယ်။အဲ့ဒီအချိန်မှာကျမစာရေးလို့မရဘူး။ဒီလို HIV ပိုးနဲ့ပတ်သက်တဲ့ကိစ္စမျိုးကိုကျမတို့စာရေးလို့မရဘူးစာရေးစရာတွေ။နော်ဆက်ပြီးစစ်ဆေးခွင့်မပြုဘူး။ဒီ HIV နဲ့ပတ်သက်တဲ့အသိပညာတွေကိုပေးကြမလားကျမရဲ့ဌာနတွေကပေးလို့မရဘူး။အဲ့ဒီလိုဖြစ်နေတော့ဒါလေးကတော်တော်လေးကိုစိုးဝါနေတယ်။ပြီးတော့ကျမတို့စိတ်တူကိုယ်တူဝါသနာတွေ့တဲ့အကုန်လုံးပေါင်းပြီးတော့မှနောက်တစ်ခါ HIV ပိုးကူးစက်ခံတဲ့ကလေးလာပေးရင်တို့မွေးမယ်။တို့မှမရှိရင်ရှိတဲ့ပတ်စံနဲ့မြေကြီးပေါ်မှာဖြစ်ဖြစ်တဲထုတ်ပြီးမွေးမယ်ဆိုကျမတို့ဆုံးဖြတ်လိုက်တယ်။အဲ့လိုဆုံးဖြတ်ပြီးတဲ့နောက်ပိုင်းမှာပထမဦးဆုံးကျမတို့သားလေး2ယောက်ရတယ်ညီကိုလေး2ယောက်သား2ယောက်ရတဲ့အချိန်ခါမှာကျမတို့ထားစရာနေရာရှာတယ်ဒါမှမဟုတ်ကျမတို့တဲမထိုးလိုက်ရပါဘူးအဲဒေါ်ရှင်စည်းခွဲရဲ့တငယ်ချင်းဒေါ်မိုးသူလေးဆိုတာသူကတန့်လျင်မှာသူ့မှာအိမ်တလုံးရှိတယ်နော်သူခင်မုန်းပင်စင်ယူရင်နေဖို့လို့အဲ့တော့တနှစ်တိတိဒီတန့်လျင်အိမ်မှာသူအလကားထားလို့ရတယ်ဆိုတော့ကျမတို့ဝမ်းမြောက်ဝမ်းသာနဲ့ကျမတို့သားလေး2ယောက်ကိုတန့်လျင်မှာကျမတို့ထားလိုက်တယ်အဲ့အိမ်မှာကျမတို့တနှစ်နေခဲ့တယ်အဲ့ဒီလိုနေရင်းနဲ့မှကျမတို့ထပ်ပြီးတော့ပေါ့ကျမတို့မှပတ်စံမရှိဘူးပတ်စံမရှိတော့ကျမတို့ရမုံငွေတွေရှာရပြီရှာတဲ့အခါမှာပေါ့ကျမအမတန်ကျေးဇူးတင်တာကျမလုပ်တဲ့ပရဟိတလုပ်ငန်းတိုင်းမှာအမြဲတော့နောက်ကနေထောက်ပံ့နေတဲ့မီဒီယာကျမတို့စာပေညီကိုမောင်းနှမတွေနော်မီဒီယာလောကကသူတွေနောက်ကျမတို့ဒီပရဟိတကိုကျမလုပ်မယ်ဆိုလို့ရှိရင်ဟိုအင်တိုင်းအတိုင်းပါဝင်ကြတဲ့သူတွေပေါ့အဲ့ဒီသူတွေကလှူကြတယ်ပြီးတော့ကျမတို့တနှစ်တိတိကျမတို့တန်လျင်มาနေတယ်အဲ့တန်လျင်ရနေပြီးတော့ကျမတို့အခုလက်ရှိနေရာကိုပြောင်းလာတဲ့အခါမှာသားသမီး73ယောက်ပါလာတယ်အခုလက်ရှိမှာကျမတို့ဒုက္ခရိုက်ခုမြုံမှာသားသမီး112ယောက်ရှိတယ်114ယောက်ရှိတာ2ယောက်ကတော့
တူဟိုရင်ပေါ့အကွက်လွန်သွားပြီပေါ့နော်ဆိုတော့အတရားနဲ့12ရက်အခုလက်ရှိရှိတယ်ပေါ့ဒုက္ခရင်းမြုံကိုစတီကြတဲ့ကအခုချိန်ထိတော့ကျွန်မတို့သားသမီးလေးတွေမှာဖိတ်ဆင်သွားတဲ့သားသမီးလေးတွေ30 40လောက်ရှိပါတယ်ဒါပေမဲ့အခုရှိတဲ့ကလေးတွေကကြတော့အားလုံးကဟိုကျမ်းမာရွှင်လန်းနေတယ်ပေါ့အဲ့တော့သူတို့ကမြတ်တာအပြေဝါရတယ်ကလေးတငယ်ရဲ့အခွင့်အရေးတွေအပြေဝါရတယ်စေတနာရှင်အလှရှင်တွေရဲ့ပြုစုစောင့်ရှောက်မှုကိုရတယ်ပြီးတော့ဒုက္ခရိပ်မြုံမှာရှိနေတဲ့အိမ်တိုင်းအိမ်တိုင်းမှာရှိတဲ့သူတို့ရဲ့အမိတွေပေါ့နတ်စိတ်ကလေးတွေကလေးတွေနဲ့အတူတူကနေတဲ့သူတွေရဲ့ဟိုတကယ်ကိုနှွေးထွေးတဲ့သူတို့ရဲ့မိသားစုကဲ့သို့သားသမီးကဲ့သို့ညီကောင်မောင်နှမကဲ့သို့ပြုစုစောင့်ရှောက်မှုတွေရတယ်ပြီးတော့ကျမတို့ဟိုကျမကြီးနဲ့ပတ်သက်လို့ကျမကြီးစောင့်ရှောက်မှုအပြည့်အစုံအလုံးလောက်ရတယ်နောက်ကလေးတွေရဲ့ပေါ့နော်ဝါသနာပါရပေါ့ပညာသင်နိုင်တဲ့ကလေးကိုကျမတို့ပညာသင်နိုင်တယ်ပညာသင်တဲ့ကလေးတွေအများကြီးပါကျမတို့ကြောင်းတက်နေတဲ့ကလေးတွေ60ကျော်ရှိတယ်အဲ့ဒီထဲမှာမှကျမတို့ကကလေး100ကျော်မှကျမတို့60လောက်က ARD တိုက်နေရတယ်အဲ့ဒီ ARD ဆေးဟာနော်ဒီကလေးများရဲ့တက်တန်းကိုအများကြီးတိုးမြင့်နိုင်တယ်နောက်ပြီးတော့ဟိုကျမတို့အင်္ဂလိပ်စာသင်တန်းတွေတက်ကြတယ်ကျောင်းလည်းတက်ကြတယ်ဒီနေ့ဆိုလို့ရှိရင်ကျမတို့သားသမီးတွေတဲက70တန်း4ယောက်က2ယောက်အောင်တယ်တဲ့ဗရာဟိတတွေကတော့လေတကယ်ကိုဟိုမီဒီယာသမားတွေရဲ့ကျေးဇူးတွေအများကြီးပါတယ်ကျွန်မတို့စာပေအမှုပညာလောကရဲ့ဟိုကြောတော့နောက်ခံနေရကျွန်မတို့အများကြီးပါတယ်အဲ့လိုပဲကျွန်မရေးတာတွေကိုထည့်ပေးတဲ့မီဒီယာတွေကျွန်မလုပ်မဲ့ဟာကိုနည်းနည်းများများရှာဖွေစုဆောင်းပေးတဲ့သူတွေအဲ့တော့ပင်နိုင်ကတော့ဆရာဦးဝင်းကြီးပေါ့အဲ့ဒါတွေကကျွန်မဒုက္ခကိုအများကြီးခံရတာပါကျမအခုလိုအောင်မြင်လာတယ်ဆိုတော့ကျမတော်လို့မဟုတ်ဘူးကျမလည်းပတ်စံရှိတာမဟုတ်ဘူးဒါပေမဲ့တခုကကျမရိုးရိုးသားသားလုပ်တယ်ကျမတကယ်စေတနာတန်တန်လုပ်တယ်ဆိုတာကိုယုံကြည်တဲ့အတွက်ကျမကိုဘယ်သူမှမသိခင်ကတည်းကအဲကျမရဲ့စာပေလောကကကျမကိုအနောက်ကအများကြီးကြောထောက်နောက်ခံလုပ်ပေးတာပါဟုတ်ကဲ့ပါအဲဒုက္ခရည်မျိုးနဲ့ပတ်သက်ပြီးတော့နောက်ထပ်ကြားသိရတယ်ဆိုတဲ့အပိုင်းမှာပေါ့နော်အဲလက်ရှိချိန်မှာဒီ2020နောက်ပိုင်းမှာတော့တော်တော်လေးအဆင်ပြေပြေပေါ့နော်ဒီပရဟိတလုပ်ငန်းမှန်သမျှဟာဟိုလှုပ်ရှားနိုင်ပြီဖြစ်ပေမဲ့ဒီ2020တွင်မှာဆိုလို့ရှိရင်တော်တော်အခက်အခဲလေးတွေ့ရတာကိုကျွန်တော်တို့တွေ့မြင်ပါခင်ဗျ။ဟိုဆရာမကြီးအနေနဲ့ကလည်းဒီဒုက္ခရိပ်မြုံအဲနောက်ပြီးတော့စီးစာရိပ်အဲဒါအပြင်တခြားသောဒီအောင်ဖောင်ဒေးရှင်းပေါ့နော်ပညာရေးပိုင်းဆိုင်ရာပရိုက်တာလုပ်ငန်းတွေကိုလည်းအများကြီးလှုပ်ဆောင်တော့ကျွန်တော်တို့တွေ့မြင်ပါခင်ဗျ။အဲ့ဒီအထက်ကမှဒီဒုက္ခရိပ်မြုံဟာဆိုလို့ရှိရင်လည်းဟိုဆရာမကြီးရဲ့ဖောင်ဒေးရှင်းပေါ့နော်စတင်ချခဲ့တဲ့အပိုင်းမှာအခက်ခဲဆုံးရုန်းကန်ရဆုံးအပိုင်းဆိုပြီးတော့မှတ်တမ်းတင်ရပါတယ်ခင်ဗျ။အဲ့ဒီဒုက္ခရိပ်မြုံမှာမမေ့နိုင်တဲ့အခြေအနေတခုတော့ရှိခဲ့ဘူးတယ်ကာလတခုမှာပေါ့ကျွန်မထင်တယ်အဲ2006 2009ပတ်ဝန်းကျင်လောက်ပေါ့2006နောက်ပိုင်း2006နဲ့2009ဆက်ကြားလောက်ရှိလိမ့်မယ်တချိန်မှာကျွန်မခီးသွားနေတယ်ကျွန်မကစိတ်ဖူးတောင်ကြိုက်ထူကစိတ်ဖူးတောင်ပရိုက်တက်ဂေဟာမှာခလေးတွေကိုကျွန်မရင်ကျေးလိမ့်မှာသွားတင်နေတဲ့အချိန်မှာရန်ကုန်ကနေပြီးတော့ဖုန်းဆက်တယ်ဒုက္ခရိပ်မြုံဟင်အဲ့ဒီအချိန်တုန်းကပေါ့နော်ဒုက္ခရိပ်မြုံကအနာရှိတဲ့သူတွေပေါ့အနာပိုင်တွေပေါ့အဲ့ဒီအနာပိုင်တွေဆိုတဲ့နေရာမှာဒီအရှိတကုံရဲ့အနာပိုင်တွေပါမယ်ဒီရန်ကုန်မြို့နယ်အနာပိုင်တွေလည်းပါမယ်ပေါ့နော်ဒီတိုင်းလည်းပါမယ်ပေါ့ဆိုတော့ဘသူတွေဆိုတာကျွန်မမသိဘူးပေါ့ဟိုတော်တော်ကိုကြီးခဲ့တဲ့သူမျိုးလဲ၄၅၆ယောက်လောက်ပါတယ်ပေါ့ဆိုတော့လာပြီးတော့ဘာလုပ်တာလဲဆိုတော့ဒီကေဟာကိုဒီကေဟာကတရားမဝင်ဖွင့်လာတဲ့ကေဟာဒါကြောင့်မို့လို့ချက်ချင်းဆိုင်မှုဖြုတ်ချပါဒုက္ခရင်းမျိုးဆိုတဲ့ဆိုင်မှုကိုချက်ချင်းဖြုတ်ချပါပြီးတော့ဒီထဲမှာရှိတဲ့ဝန်ထမ်းတွေဟာဒီလိုပဲအေးအေးဆေးနေပါဒါဟုတ်သူတို့လာသိမ့်တဲ့သဘောပေါ့လောလောဆယ်ရတော့လာပြီးတော့ဒါဟာဒါဟုတ်ဖြုတ်ချခိုင်းလိုက်တယ်လာသိမ့်တယ်နောက်ရက်မှာသူတို့လာပြီးတော့သူတို့တစုံတရာအေးယူမယ်ပေါ့ဟမ်ဆိုပြီးတော့အဲ့လိုလာပြီးတော့ဆိုင်းဘုတ်ကိုလာဖြုတ်ချခိုင်းလိုက်တယ်ဆိုင်းဘုတ်လာဖြုတ်ချခိုင်းလိုက်တဲ့အခါမှာဆရာမလေးရငိုဟဲရည်ရဖြစ်နေတယ်အဲ့ဒီမှာကျမတို့ပေါ့နော်လူအုပ်ချုပ်ရေးမှုမဟုတ်ဘူးဟိုစတင်ပြီးတော့မှကျမတို့ဟိုဒုက္ခရိပ်မျိုးစကတဲ့ကကျမတို့ခေါ်ထားတဲ့အန်တီရိုစီဆိုတဲ့ကရင်မကြီးတယောက်ရှိတယ်သူကသူနာပြုအငိမ့်စာနတ်စမကြီးပေါ့သူကလည်းငိုဟဲရေရဖြစ်နေဘာလို့လို့လို့မှမသိဆိုတော့အဲ့လိုလာပြီးတော့ဒီဒုက္ခရင်းမြုံကိုဆိုင်းဖို့ချက်ချင်းဖြုတ်ချပြီးလို့ရှိရင်ဒါဟာတရားမဝင်ဘူးဒီကေဟာကိုဒါအစိုးရကသိမ့်မယ်ဆိုပြီးတော့ဒီထဲမှာလူတွေငိမ့်ငိမ့်နေဘယ်သူမှမထွက်ကြနဲ့ဒီမှာပဲနေလို့
ပြောတဲ့အချိန်မှာကျွန်မမရှိဘူးကျွန်မကိုဘယ်သူကအကြောင်းကြားလဲဆိုတော့ပထမဦးဆုံးကျွန်မအိမ်ကိုဒီဒုက္ခရည်မြုံမှာမရှိစည်းကွက်ကသူကဘာနာရည်မှုသူပါတယ်သူကကျွန်မသမီးစီကိုသူကသွားတယ်သွားပြီးတော့အဲ့လိုလိုတော့ဒုက္ခရည်မြုံမှာဖြစ်ပြီးဆရာမပဲသွားလဲအကျွန်မကစိတ်ဖူးတောင်ကိုရောက်နေပါတယ်ဆိုသူတို့ကျွန်မကိုဖုန်းဆက်တယ်အခုချက်ချင်းဆိုင်မကိုဖြုတ်ချပေါ့ဒါကျွန်မတို့ကဒါကိုတူကိုတက်ဒါမျိုးကမလုပ်ရဘူးပေါ့ဖြုတ်ချရမယ်ပြီးလို့ရှိရင်သူတို့နောက်ရကြရင်သူတို့လာမယ်ပေါ့ဆိုမမတို့တင်လိုက်တာပေါ့ကျမလည်းမလာဘူးမလာနဲ့ဆိုတဲ့သဘောမျိုးပေါ့အဲ့တော့ကျမပြောလိုက်တယ်ဆိုင်မုတ်ကိုချက်ချင်းပြန်တင်လိုက်ပါချက်ချင်းပြန်တင်လိုက်ပါဘာကိစ္စဖြုတ်ချလဲဖြုတ်ချတဲ့သူတွေနဲ့အဲ့ဒီလာတယ်ဆိုတဲ့သူတွေနဲ့ကျမတွေ့ကြတယ်ကျမကိုယ်တိုင်ကျမလာပြန်တွေ့မယ်ဆိုင်မုတ်ကိုချက်ချင်းပြန်တင်လိုက်ပါဆိုမချက်စည်းကွက်ကလည်းတတိရှိတယ်အဲ့တော့မချက်စည်းကွက်သွားပြီအဲ့ဆိုင်မုတ်ကိုဆိုင်မုတ်ကိုချက်ချင်းပြန်တင်လိုက်ဆိုပြီးတော့ကျမတို့ပြန်တင်လိုက်ကြတာပေါ့ပြန်တင်ပြီးတော့ဟိုကျမပြန်ကုန်ပြန်ရောက်တယ်ပြန်ရောက်တဲ့အခါကျတော့ကျမနဲ့ဒေါက်တာထထအခုအတွင်းရင်မှုလုံးတော့ဆူထားပေါ့ဟိုဆိုင်းဆရာမဆူထားကျမစထူထောင်နေကကျမတိုင်မင်နဲ့စာပေညီမဆူထားနေကျမနဲ့ကနောက်တနေ့မှာကျမကအရှိတကုံမဝတရုံမှာအဲ့ချိန်တော့ကျမတာဝန်ရှိတဲ့လူတွေကိုကျမအကြောင်းကြားတယ်ကျမတွေ့ကြတယ်ကျမစီကိုလာတဲ့ပုဂ္ဂိုလ်များအလုံးကိုကျမအဲ့မှာတွေ့ကြပါတယ်ကျမကဒုက္ခရည်မြုံအကြောင်းကျမဆွေးနွေးကြတယ်ဆိုပြီးကျမနဲ့ဆရာမဆူထားနေကျမတို့သွားကြတယ်သွားပြီးတဲ့အခါကျတော့အဲ့ကျမတို့စီကိုလာပြီးတော့ဖြုတ်ချတဲ့ထဲမှာပါတဲ့လူကြီးတွေပေါ့တက်နိုင်အစုံတွေ့ကြတယ်လို့ကျမပြောတယ်အစုံနီးပါတွေ့ရပါတွေ့တဲ့အခါမှာကျမအချူချုံပြပြတယ်ဘာကြောက်ဖြုတ်ချတာလဲဘာကြောက်တာကိုတရားဝင်ရတ္တိကွင်မပေးတာလဲကျမကဒီဒုက္ခရိပ်မြုံကိုကျမလှုပ်ချင်လို့လှုပ်တာမဟုတ်ဘူးနော်ကျမမိဘမဲ့ကလေးတွေကိုကျမစီရောက်ရင်ရှိတဲ့ခေရတွေကိုကျမအကုန်လိုက်ပို့တယ်အခုဒီ HIV ပို့ကူးဆက်ခံရတဲ့မိဘမဲ့ကလေးကြတော့ကျမဘယ်မှပို့လို့မရဘူးအစိုးရဌာနလည်းကျမပို့လို့မရဘူးလူမှုဝန်ထမ်းဌာနလည်းကျမပို့လို့မရဘူးတခြားလည်းပို့လို့မရဘူးဒီကလေးတွေကိုလက်ခံတဲ့နေရာမရှိတဲ့အတွက်ကြောင့်မလို့ဒီကလေးတွေရဲ့ဘဝအရေးဟာဒီကလေးတွေရဲ့ကလေးတငယ်အခွင့်အရေးတွေဒီကလေးတွေမေတ္တာခေါင်းမမှုတွေနော်မေတ္တာငမုံခံရမှုဒီကလေးတွေစေကုသခံယူရမယ်အခွင့်အလမ်းအစိုးရမလုပ်လို့ကျမတို့လုပ်တယ်အဲ့ဒါဟာကျမတို့ကအစိုးရကိုကူညီနေခြင်းပဲဖြစ်တယ်အဲ့တော့ဒါကိုဆိုင်းမုတ်ဖြုတ်ချပြီးတော့မှဒါကိုတရားမဝင်တဲ့အလုပ်အဖြစ်သတ်မှတ်တာဟာဘယ်လိုအကြောင်းကြောင့်သတ်မှတ်လဲဟုတ်ပြီသတ်မှတ်ပြီးလို့ရှိရင်ဒါတွေကိုဘယ်သူမွေးမှာလဲကျမတို့ထားသလိုထားမှာလားကျမတို့ကြွေးသလိုကြွေးမှာလားကျမတို့ဆောင်ရွက်ပေးသလိုဆောင်ရွက်ပေးနိုင်မှာလားဘာကြောင့်ဒါကိုလုပ်ရသလဲဆိုတော့ကိုကျမကဒါလိုက်ကျမဆွေးနွေးမယ်ဒါကိုလုပ်တဲ့အတွက်ပြည်သူလူထုတယောက်အနေနဲ့ပြည်သူတဲကမိခင်နေနော်မိခင်တယောက်အနေနဲ့ဒါဟာသားသမီးချင်းစာနာပြီးဒီကိဟာကိုလုပ်တဲ့အတွက်အပြစ်ရှိသလားရှိမယ်ဆိုဘယ်ဥပဒေနဲ့ကျမကိုတရားစွဲမလဲကျမကိဟာကိုဘယ်ဥပဒေနဲ့သိမ်းမလဲသိမ့်လိုက်ပြီဆိုရင်ကျမတို့ဒီမှာရှိတဲ့ကလေးတွေကိုဘယ်လိုဆောင်ရှောက်မလဲကျမတို့တဲ့တာလုံအောင်ဆောင်ရှောက်နိုင်မလားသို့မဟုတ်ကျမတို့နဲ့ဒန်းတူလောက်ကဆောင်ရှောက်နိုင်မလားဘယ်လိုပုံစံနဲ့ဆက်ဆောင်ရှောက်ကြမလဲဘာကြောက်တာကိုလုပ်တယ်လဲကျမအဲ့လိုမေးတဲ့အခါကျတော့တို့ကြားထဲမှာလဲပဲဟိုဘယ်လိုပြောမလဲအထင်မြင်မှားစရာတွေဖြစ်ပြီးတော့ပေါ့ပြောမယ်ဆိုရင်တော့နောက်ကြတော့ဂျာအေးသူ့မေရိုက်သွားတယ်နော်အဲ့ဒါမျိုးကြားထဲအခါကျတော့ဖြေရတဲ့အခါမှာတို့လည်းပဲဒါဟုတ်တာပေါ့တကယ်နဲ့နှစ်ဖူးတွေဒူးတွေလာပြီးရင်ဆိုင်ရပြီဆိုတဲ့အခါကျတော့ဒါဘလို့မဥပဒေနဲ့လဲတရားဆွဲလို့မရတဲ့ကိစ္စနော်ဘယ်ဥပဒေမှလဲဒါနဲ့သိမ်းလို့မရတဲ့ကိစ္စလေကျမတို့ကရောက်ပေးတာလေယူမဲ့လူမရှိလို့အစိုးရကလည်းပေးတယ်လေမရှိဘူးလေယူမဲ့လူမရှိဘူးလေကျမဒီဒုက္ခရိပ်မြုံကြီးထူထောင်လိုက်ပြီးတဲ့အခါမှာအဲ့လိုလာပြီးတော့ကိုဖျက်သိမ်းတဲ့အခါမှာကိုလူမှုဝန်ထမ်းဌာနကသားသမီးတမီးလေးတယောက်သားလေးတယောက်ကျမကိုပေးထားသေးတယ်ဆိုတော့အဲ့ဒါဘလို့အနေထားမျိုးနဲ့ဒီလိုပြဿနာမျိုးဖြစ်ရတာလေတတိယကြရင်ဆိုင်လိုက်တဲ့အခါကျတော့မှန်ကန်တဲ့အဖြစ်မရတော့ဘူးမှန်ကန်တဲ့အဖြစ်မရတော့ဘဲနဲ့ဒီကိစ္စလည်းဆက်ပြီးတော့လုပ်လို့မရတော့ဘူးလေဆိုတော့ကျမပဲဆက်ပြီးတော့ကျမတို့ပဲဆက်ပြီးစောင့်ရှောက်လိုက်ရတာပေါ့ဆိုတော့အဲ့ဒီလိုပေါ့ဘာမှမသိတဲ့ပြဿနာတွေကဘာမှမသိတဲ့အကြောက်တရားတွေကလည်းပဲကျမတို့ပရဟိတလုပ်နေရင်လည်းရင်ဆိုင်ရတာဒါဟာဘလို့ပုံသဏ္ဍာန်မျိုးနဲ့အကြားလွဲအမြင်လွဲအတွေးလွဲအသိလွဲတယ်လို့တော့ကျမလည်းမပြောတတ်ဘူးအဲဒီလိုမျိုးခက်ခဲတွေကြုံတွေ့နေရပေမဲ့လက်ရှိချိန်မှာပေါ့နော်ဒုက္ခရိပ်မြုံအနေနဲ့ပေါ့နော်ပရိဒလုပ်ငန်းတွေကိုဆက်လက်ဆောင်ရွက်နေတာကိုကျွန်တော်တွေ့မြင်ပါတယ်ခင်ဗျဘလို့စိတ်သက်ခွန်အားရည်နဲ့ရှေ့ဆက်သွားရဲဆိုတော့လည်းကျွန်တော်သိချင်ပါတယ်ဟုတ်ကဲ့2008ကနောက်ပိုင်းတွေကတော်တော်ကြက်တဲတယ်ဘာလို့2008မှာလဲကျွန်မတို့ကလေဘလို့ပြောမလဲဟိုတရားခဏလို့ဖြစ်နေတာအဲ့နောက်ပရိဒလုပ်တဲ့လူတွေကိုကတရားခဏလို့ဖြစ်နေတာနောက်တော့ကပရိဒလုပ်တာကပဲဟိုတရားဥပဒေကိုချိုးဖောက်တယ်လို့အင်းအားတွေစုစည်းနေတယ်လို့အဲ့ဒီလိုကြီးပေါ့အတွေးမအမြင်မားတယ်အဲ့အတွေးမအမြင်မားတယ်ဆိုတာဘာလဲဆိုတော့ဒီလိုဓာတ်တိုက်ဆက်ဆံလို့မရတဲ့အခါမှာအဲ့ဒီအပြောတွေနဲ့ပေါ့ဘေးကနေပြီးတော့ပြောစကားတွေအထင်မြင်လွဲမှားမှုတွေဟမ်ဟိုသဘောတရားတွေလွဲချော်နေတာတွေပေါ့ဆိုတော့အဲ့ဒီအန်ချော်နေတဲ့ပြဿနာတွေကြောင့်ကျမတို့ကအလုပ်လုပ်တဲ့အခါမှာတော်တော်လေးကိုအနောက်ရှက်ဖြစ်တယ်
cuma tu ada yang mereka tu, cuma tu semua, nak usah tu jila biso, cuma tu ada yang sain lagi dah. Oh, ada yang sain, ada yang segera biar mak tu, kau tu boleh ulat dia, kau yang lupa ulat dia. Tapi macam tu kurang sih, lupa tu dia ni ni kata, mama kengal lupa lalu apa, pernah hidup sura cuma tu kah, lalu sih nak lupa buku cara mah, terasa sih sih nak cuma tu mama kengal lupa ramu ko, cuma tu lupa dia ko, no, mama kengal mahu tahu. Since I did jam at Habu, which I don't say near my pulling in the moon, she was so not they had a jamaru, Yazo Mugaro, down landing my belly. Go back, Ale, Jamaruga, Maman Gangane, Jaitem, Machon and Latta. Jamadu, the Brahida looked at the Peter, Brahida looks Sara Lumhobu. Lumuye, Tita looked at Luda Peter, Lumuye looks Sara Lumhobu. So that the Aquae does only go lojim your dog will lonely Ramhobu. Did long any upon my Jamarua. Takuku amnya touchin lo lawan dia mahupu. Dega itu jemaru ye acai ni ari nguji dego. Doha yang ni dia duri itu. Lo ada kuala dego jemaru asyidna tanan ne pesin ni dia suragu lo jemaru pegang macau dia kanai ari. Ari lo jemaru pegang macau dia kanai ne itu jemaru go yang shalu, no, belum jom lehu. Dzong dia ubri ne yeju bojara dega dega nama pesin malau. Alu objek malah ada dua jam mulu cuma ru di net hi cuma ru sentang lara po, kau baca lembaga ni lara po. Oh, naik kunjung bu, ateng yang kau mah solusian le, jono pertama di atu ye mu objek sisi sama ada bano, nampai mah aku solusian atu dia, aku tapi dah wujud sama kebare, siaji uduk aye, lenyum bu ne atu bano, aku siapa jin ini ne. Sosok apa? Kunci sambil cipte pay ni le, macam ni cuma. Okey baca. Naya kunci muding o cemaru cuman sabi depan o, o pawai cipte daga, so. Pertama usang sah tiga tega bo, cemaru o bapa utuh karo siaji uang tu eno sabi tiga tega cemaru kucu turu palare bo, so. Di halape o miba mekli. Jisub jiran, adik malay be, jawab mesra. Oh saya uin yang jisub ni le, papa le. Cuma kami bapa mekali de, jangan cuma sama le dekau jire. Jadi dia suh mute maksudnya cuma adik sama le go telai depo. So adik sama le go papi dia, papa udu kaga. Saya uin yang ni tersen cuma aku kore. Di bapa mekali tu yang jangan cuma jira. Adik kali tu yang jangan go papi papa udu kaga cuma go ngah tang kalu de. So uin a papa bapa jual mesra. Oh di sama le go papi dia de, papa ni kita orang caya de. Di keliru kau ngeluh juga, kau wenyai ni ada sembilan ya barat. Tapi macam itu kau tu yang ada cawangan. Bapa saya umum macam orang tua ni ada pihak keliru kuku pihak pihak ni. Biar bapa yang juga jek keliru pihak ni. So biar yang orang saya orang jima. Tapi macam mana? Oh, kau lama saja, mungkin aku pihak pihak tu ada. Tadi mungkin ngaji aku bapa untuk kaga, mungkin kau tu juga ada. Ame tiada macam sura aku titi jine. Tadi mesti kita biar biar tuaja deh. Baca biar biar leh solo. Belu deka mungkin orang macam itu jua mah solo biar biar deh. Tapi mana? Yang saya ni tadi mesti lo mana? Bapa udah kaga do. Do mama lu faham sih mah. Yang orang mula ni am mula. Lu dia uti. Nasib tu ni ngah tau macam ni. Aduh baca lo mula. Hari muda juga di tu tadi mesti amatan senyap jare. Do lu faham sih. Ayo orang pilih ni. Ayo. Naya kunjung mu aten sura, atau pada tujuh ni dia aten, aten ha. Mana lebih masuk aten, mana lebih mampu nabi. Yang orang Malay dulu mu, lebih yang kaum apa sura go, tu tu je cung jah bapa udah kaga, ada aku mienger. Mienger orang bapa udah kaga sejauh asimin napa cama, cama aku kau tu dia, ada cang ni aku piar piar. Mana lebih ma, atau pada aku kah macam apa dia, lebih masuk aten sura si dia. Tahun selain cang ni siapa udah kah, usang mienger ma, amelu dulu doh maru bawa mi sambian ni dia. Papa kata yang orang mah, ame elang orang mesti jual naik tu pipi dia, mida tu ngaji aku, memang guru itu juga. Ada tu yang orang mah le, mana lebih biasa tu, dengan itu guru juga. Naik tu ni muat dengan tu dong je. Ada, dekalo ni tu dong je, kalau ngah demi bapa orang bapa, dah le piao je lupa. So bila cuma hari jauh ni piao piao bila mah, kalau dia dua lagi sulai dia. Cuma bapa aku di pipi dia, naik tu ni muat tu dong je, demi bapa mah malu di pipi dia. Di luar. Saya juga orang tuanya le, mandali ku tuanya ni apa macam suatu yang tuh gaya le. Di yang orang dia kaca lop, saya juga orang tuanya le. Naya kunjung muatnya lakukan le. Ali mah, bapa udah kena saya juga orang tuanya. Naya kapi, tu orang lain dia naya kunjung muatnya mah, cuma dua sahaja pawai ni barai.
ကျမရဲ့ဒီနေ့ဟာဒီဌာနရောက်တော့ဘာဘာဆရာကြီးဥဒုခရဲ့မြတ်တော်တရားကြီးပေါ့နော်ရှင်ထဲမှာအရင်ခံစားနေပါစေ။ဟုတ်ပါလေ။ကျမတို့လည်းဘာဘာဥဒုခကိုအမြဲတမ်းပေါ့နော်အောင်မေတရိယပြီးတော့ဂုံပြုတယ်အနေနဲ့အဲဆေကံဖွင့်တော့လဲကျမတို့ကဒုက္ခကုသိုလ်ဖြစ်ဆေကံ။ဟုတ်။နောက်ပြီးတော့ပညာဒါနအကြောင်းဖွင့်တဲ့အခါကျတော့လည်းပဲဒုက္ခအလင်းပညာဒါန။ အဲ့လိုမျိုးပဲနည်းနည်းအရရမှလည်းကျမတို့နာယကုညီမှုအတိုင်းရံကုန်ရဲ့ပေါ့အဲဒုက္ခကုသိုလ်ဖြစ်စေကံပြီဒုက္ခကုသိုလ်ဖြစ်စေကံဂျိုးပင်ကဒုက္ခကုသိုလ်ဖြစ်စေကံအဲပဲနယ်ကုဒုက္ခကုသိုလ်ဖြစ်စေကံဘကုစသဖြစ်ပေါ့ဟိုအဲ့ဒါမျိုးလေးကိုဘာဘာဥဒုခရဲ့နာမည်လည်းဖြစ်တယ်လို့ဒုက္ခဆိုတဲ့အဓိပ္ပာယ်ကလည်းပဲလူအများရဲ့ချမ်းသာမှုကိုရရစေတဲ့ အတိတ်ပဲပေါ်လွင်တဲ့အတွက်အဲ့ဒီသင်္ကေတကိုကျွန်တော်တို့သုံးနေတာပါအနာဂတ်ကိုညီမတို့မှာဆိုလို့ရှိရင်လေဆရာမကြီးတို့ရဲ့ဒီမုံမြတ်တဲ့စိတ်ထားပေါ့နော်ဒီအစပထမပိုင်းပါမြန်မာတို့ရဲ့အယူဆွဲမှုအပေါ်မှာ pride စိတ်ထားကိုဖုံးလွှမ်းသွားနိုင်အောင်ဘယ်လောက်ထိစူးစမ်းဆောင်ရွက်ခဲ့ရတယ်ဆိုတဲ့အပိုင်းလေးသိချင်ပါခင်ဗျာအဲ့လိုမျိုးပေါ့အယူမအဆွဲမတွေလည်းကျွန်တော်တို့အများကြီးလုပ်ရတာအများကြီးပေါ့နော်ဟိုခံခဲ့ရတာပေါ့အဲ့ခါကျတခါကျစိတ်သက်ကဒုန်းလုံးကျသွားတာဂျုံဂျုံကျသွားတာကျွန်တော်တို့မလုပ်တော့ဘူး နော်ဘာလို့ဆိုလုံရင်ကျွန်မတို့မှာတော်တော်လေးအတုပတ်တွေတကြိုးဖို့ထက်ကိုကိုယ်တိုင်နောက်မှတော့တဲ့ရင်နဲ့ဘယ်နှစ်သိမ်မလဲလို့စဉ်းစားနေရဘာလို့များဝိုင်းပြီးတော့တတ်လိုက်မလဲဆိုတာပေါ့နော်အဲ့လိုじゃအရန်စိတ်ထက်ကြာသွားတဲ့အခါမျိုးမှာကျွန်မတို့တောင်စလင်းကြောင်းလိုက်စရာတော့ဦးတိတ်ခါရဲ့အားပေးမှုပေါ့ကျွန်မတို့သူ့ရဲ့အားပေးမှုနဲ့ကျွန်မတို့စိတ်ထက်မြင့်တယ်ဟိုပြန်ပြီးတော့တက်ကြွ
တရားပွဲတွေပေါ့ဆရာတော်တန်ခါတော်တွေနဲ့ကျမတို့ကတရားပွဲတွေလုပ်တယ်ဒီတရားကိုယ်တွေကိုကျမတို့ပြည်သူလူထုခြားတဲ့ကိုဖြန့်နေနောက်ကြတဲ့အခါကျတော့ဒါတွေဟာကျမတို့လှုပ်ရင်းကန်ရင်းနဲ့ပဲကြည့်ရင်းတဲ့သူတွေကပထမရှုံချရာကနေပြီးတော့နော်အပြစ်ပြောရာကနေပြီးနှာခေါင်းရှုံရာကနေပြီးတဖြည်းတဖြည်းနဲ့ချီကျူးလာတယ်နော်ဒါတကယ်လှုပ်ရမယ့်ကိစ္စပါလားဆိုတော့ကိုထောက်ခံလာကြတယ်ပြီးတော့အားပေးလာကြတယ်ဒါပေမဲ့ဒီအလုတ်ကမြင့်မြတ်တယ်ဆိုတာသိတော့ဒါတရားရှိတဲ့သူတွေကအများပြည်သူကိုကူညီနေတယ်လို့ပဲအဲ့ဒီအချိန်မှာကျမတို့ကကားလေး20မဲ့ရှိတာလေဟိုလူသွားပြီးတော့ဆင်းရဲတဲ့သူတွေလမ်းဘေးကလူတိတ်လည်းပဲဒီကားနဲ့ပဲပို့ရတာပဲချမ်းသာတဲ့တထေးကြီးလည်းဒီကားနဲ့ပဲပို့ရတာပဲအဲ့တော့ဟောဒီချမ်းသာတဲ့သူတွေကို၌ကဒါဟာဘယ်သူမှမလွန်ဆန်နိုင်တဲ့တရားပဲနော်တို့တွေဟာဒီလိုပဲအများပြည်သူလက်ခံလာအောင်ငါတို့တွေလည်းဒီထဲမှာတသက်သမျှတအားပါဝင်ရမယ်အလူငွေကိုလည်းလှူပါတယ်ပြီးတော့တို့တွေနာရေးရှိရင်လည်းပဲကျမတို့ရဲ့အကူအညီမှုနဲ့ပဲသွားတယ်အဲ့ဒီအချိန်မှာကျမတို့ကဆင်းရဲသားတိတ်လည်းပဲကျမတို့ကုန်ကြမှုကအဲ့ဒီအချိန်တုန်းက2000 2000လောက်တော့3000လောက်ပဲကုန်တယ်အခုကတော့2000လောက်ကုန်လာပြီပေါ့2000 3000ကုန်ပြီကျမတို့ကဆင်းရဲသားတွေလည်း3000ဘိုးပဲ3000ပဲအကုန်ကြခံရတယ်တထေးတွေလည်း3000ဘိုးပဲအကုန်ကြခံရတယ်အဲ့တော့ချမ်းသာကြွယ်ဝတဲ့သူတွေကလည်းပဲဒီဆင်းရဲသားသွားတဲ့ပုံစံတိုင်းပဲသွားတယ်ပြီးရင်တို့ရဲ့သိန်းပေါင်းများစွာကိုကျမတို့စီမှာလှူလိုက်တယ်လှူလိုက်တဲ့အတွက်ကျမတို့ကနောက်ထပ်အတုပတ်တွေအများကြီးတကြုံပေးနိုင်တယ်အဲ့ဒီလိုပေါ့လူတွေကတစတစလက်ခံလာကြတယ်ပြီးတော့ဒီအသိန်းပေါ်မှာအာယုံဝင်စားလာကြတယ်ချီးမွမ်းလာကြတယ်သာဓုခေါ်လာကြတယ်အဲ့လိုပဲမိဘတွေကလည်းတို့ရဲ့သားသမီးလေးတွေကိုဗောလန်တီးယားအဖြစ်ထည့်ကြအဲ့ခါမှာကျွန်တော်တို့အသိဉာဏ်ကအောင်မြင်လာတာအခုတော့မြင်တဲ့အတိုင်းပါပဲဆရာမင်္ဂလာပါဟုတ်ကဲ့ရှင်မင်္ဂလာပါဟုတ်ကဲ့အခုဒီနိုင်ကူညီမှုအသိရန်ကုန်ရဲ့ပေါ့နော်အစာဦးကြီးကိုရောက်တဲ့အခါကျတော့အစာဦးရဲ့အကောင်းဆုံးပြင်ဆင်ထားရဆိုတဲ့အပိုင်းတွေရဲ့နောက်ပြီးအခန်းကဏ္ဍမျိုးစုံကိုလည်းဖွဲ့စည်းပေးထားတယ်။ဒီကမှတစင်မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့လိုအပ်ချက်ရှိနေနေရတဲ့အကုန်လုံးကိုဦးကျော်သူတို့ဆရာမကြီးတို့ဖြည့်ဆည်းပေးနေတာကိုမြင်ရတော့အကျဉ်းဝမ်းသာကုန်ပြီပါခင်ဗျာ။ဟုတ်ပါတယ်ကျွန်တော်တို့နိုင်ရေးကွန်ရှင်မှုအသိဉာဏ်ကောင်က2000ခုနှစ်ပေါ့ဇန်နဝါရီလ1ရက်နေ့အစတင်ခဲ့တယ်။အဲဘာဘာဥဒ္ဓခါတို့ဆရာကြီးဦးအောင်တင်းတို့ကစပြီးတော့အဲ့ချိန်လေးကကိုကျော်သူတို့ကျမတို့ပါလာခဲ့တာပေါ့ဟုတ်ကဲ့အဲ့2000တခုနှစ်ကတော့ကျမတို့ကဒီနေရာမှာမဟုတ်သေးပါဘူးတင်ငန်းညွန်16အပိုင်းနဲ့ရက်ကွက်ကကျမတို့ရတာကြောင်းနိုင်မှာဆရာတော်ဦးတရာကနေရာပေးထားတယ်အဲ့ချိန်တော့မကျမတို့မှနေရာမရှိဘူးဟုတ်ကဲ့အဲ့တင်ငန်းညွန်မှာကျမတို့နိုင်ရုပ်ကညမို့အတင်းလေးထူထောင်မှုတွေကျမတို့စတင်ခဲ့တာပေါ့အဲ့ဒီနေရာကတော့ကျမတို့2004ခုနှစ်မှာနိုင်ငံတော်ကချပေးတယ်ဟုတ်ကဲ့အရင်တုန်းကအမိုက်ကန်ကြီး
อ๋ออันนั้นไม่กันจีอันนี้ไม่กันจีนะมาไม่ได้เทียนเทียนเนี่ยปีไปจะมาตะขาทับไปแล้วปมไปแล้วไม่ปมเนี่ยจีบ่อันนี้ไม่ปมเนี่ยจีก็ดีลูกสาวอู้สาวไหนบัวจะมาดูตัวตัวโจซ่าบ้านเลยอ๋ออันนี้ไปงูไปเช่าเสร็จเราย้ายไปดอมมาดีสาวอู้ดีกูอันนี้ปีตัวอย่างลุงวีเรนเนี่ยจะมาดูอันนี้ปีตัวอย่างเจสุนับไปแล้วขาจะสาวอู้มาดีลูกเชนเนี่ยเจสุอันนั้นจะมาดูดีลูกสาวอู้เดียจะมาดูสาวพี่ดาบ้าสาวพี่ดอดีบ้ามาจะมา
နိုင်ရနေနောက်တစ်ခါတဆင့်တက်ပြီးတော့ကျမ်းမာကြီးကျမ်းမာကြီးရနေနောက်တစ်ခါကျတော့ပညာကြီးနောက်တစ်ခါသမားအပေါင်းအကျင့်ထိမ့်သိမ့်ရင်စသဖြင့်ပေါ့အများကြီးတိုးလာတဲ့အခါကျတော့ဒီထဲမှာကိုအစာဦးကဒါကျမတို့ရဲ့ယုံပေါ့ဒါကျမတို့ရဲ့ဟိုရုံးလုပ်ငန်းတွေကိုဆောင်ရွက်ရတယ်ပြီးတော့စာပနာလက်ခံရတဲ့နေရာတွေနောက်ဘက်မှာဆိုလို့ရှိရင်ကျမတို့ကမော်တော်ကားထားတဲ့ workshop ရှိတယ်နောက်တစ်ခါတစ်ဖက်မှာကျမတို့စေခန်းရှိတယ်ဟုတ်စာကြည့်တိုက်ပြီဟုတ်ကဲ့စေကန်းရှိတယ်နော်ဟုတ်တစ်ဖက်မှာစာကြည့်တိုက်ရှိတယ်နောက်တစ်ခါဒုက္ခအလင်းပညာဒါနကျောင်းရှိတယ်နောက်ဟိုလူနာတွေနားနေတဲ့အခန်းရှိတယ်ဓမ္မငန်းတွေရှိတယ်ပေါ့အဲ့ဒါတွေအားလုံးကအများပြည်သူတွေရဲ့ကျေးဇူးနဲ့ကျမတို့ဟိုဒီနေရာမှာကျမတို့ကကိုယ်စားလှယ်အဖြစ်ပေါ့ဒါတွေဆောင်ရွက်ပေးနေရတာပါဟုတ်ကဲ့ဒီအောင်မြင်မှုနဲ့ပတ်သက်ပြီးတော့ဟိုလူတွေရဲ့စိတ်ပေါ့နော်ပြောင်းလဲလာတဲ့အပိုင်းနဲ့ပတ်သက်ပြီးတော့နိုင်ကူညီမှုအထက်မှာဟိုထူးထူးခြားခြားပေါ့နော်အအောင်မြင်ဆုံးအယူအဆဒီအယူအဆအစွဲတွေကိုကြော်လွှားနိုင်တာဆိုလို့ရှိရင်တချို့ကဟိုကိုယ့်ရဲ့မင်္ဂလာဦးအလှူဖြစ်ပေါ့နော်ဒီမင်္ဂလာဝတ်စုံတွေနဲ့တောင်မှဒီနိုင်ကူညီမှုကားကိုမောင်းကြတယ်ဆိုတော့အချက်တွေကတကယ်ကိုပီတိဖြစ်စရာပါဟုတ်ပါတယ်တို့ရဲ့မင်္ဂလာဦးအလှူကိုလေဟုတ်ကဲ့တို့ရဲ့အခက်မွဲအပြီးမှာမင်္ဂလာဝတ်စုံကိုမလဲပဲနဲ့နိုင်ကူညီမှုအသင်းမှာအတုပအလောင်းသားလိုက်ောက်တာပေါ့အလောင်းကိုလိုက်သိပ်ပြီးတော့တကြိုပေးတဲ့အထူးရှိနောက်တစ်ခါကျတော့ဘလောက်ထိအယူအဆွဲတွေကလည်းပဲဟိုကင်းသွားလဲဆိုရင်ပေါ့သူ့အဖေနာမည်ပြောပြီးတော့အသက်ဘလောက်လဲ83နှစ်အဖေနာမည်ဘယ်သူလဲဘယ်သူပေါ့ထားလိုက်ပါတော့အဘဥထုံးကင်ပေါ့ဥထုံးကင်အသက်83နှစ်အဲ့ဒါကိုမော်တော်ကားခေါ်ပြီးလာခဲ့မော်တော်ကားယူပြီးချက်ချင်းလာခဲ့ပါဟုတ်ပြီဟိုလာခဲ့ပါမယ်ဒါပေမဲ့ကျွန်မမေးတာလေးတော့သေချာဖြစ်ပါဦးဆိုတော့ तू อ่ะไอ้နံပါတ်တွေဖုန်းနံပါတ်တွေပြောတာပေါ့ကျွန်မနားတောင်ဘယ်အချိန်ကကွယ်လုံးมาလဲလို့ကျွန်မမေးတဲ့အခါမှာအသက်ကမထွက်သေးဘူးဗျာတဲ့ထွက်တော့มาတယ်ဟိုအဲ့ဒီလောက်ထိအသက်မထွက်ခင်မတော်ကလမ်းခေါ်တာအဲ့တော့လေအာအဲ့ဒီလို့ဆိုရင်တော့ကျွန်မတို့မပြေဘူးမဟုတ်ဘူးဗျာတဲ့အချိန်ပိုင်းလို့တော့တာပါတယ်အချိန်ပိုင်းလို့လည်းမရပါဘူးရှင်ကျွန်မတို့ကအဲ့လိုလဲလာကြိုးဆောင်လို့မရပါဘူးလူနာကွယ်လုံးပြီးတဲ့နောက်ပိုင်းမှာမှဟိုလောက်ရမယ့်အလုပ်တွေအများကြီးရှိပါသေးတယ်အဲကျွန်မတို့ဆရာဝန်တစ်ယောက်ရဲ့အမှန်တကယ်သိဆုံးမှုမတန်လေးယူရမယ်ပြီးလို့ရှိရင်သက်ဆိုင်ရာဒေသန္တရကျမရေးဌာနမှာအတင်းကြိုင်းလက်မှတ်ယူရမယ်ပြီးတော့မှကျမတို့ကလာပြီးတရားမှာအဲ့တော့အဲ့ဒါတွေစောင့်ရအောင်မယ်ဆိုအဲ့ဒါလည်းတည်းမပူပါနဲ့တဲ့ကျုပ်တို့ရဲ့အဲ့ဒီ procedure တွေသိတယ်တဲ့ဆိုတော့ကျမတို့ကတော့လာလို့မရပါဘူးရှင်ဟမ်ဘာဖြစ်လို့လဲဆိုတော့ကျမတို့မှာတနေ့တနေ့ကိုအများကြီးရှိတယ်လေရှေ့ကလမ်းကြောင်းတွေရှိသေးတယ်ပြီးရင်အဲ့ဒီကကွယ်လွန်ပြီးကွယ်လွန်ပြီးတင်းကြိုင်းလက်မှတ်ရပြီဆိုမှအကြောင်းကြပါအဲ့လိုပြန်ပြောရတာအဲ့ခါမျိုးမှာစိတ်ဆိုးမှန်ဆိုးနဲ့ဖုန်းကိုကွက်ခနဲချသွားတာမျိုးကရှိသေးတယ်နောက်ကျမတို့စီအကြောင်းမကြားတော့လို့ကျမစိတ်မကောင်းဖြစ်တာနဲ့လှမ်းပြီးစုံစမ်းလိုက်တဲ့အခါကျတော့အဲ့ဒီလူနာကမသိဖြစ်ဘူး။ကျမလှမ်းဆက်လိုက်တဲ့အခါမှာလေကျမနာမည်လေးမေးလိုက်တဲ့အခါမှာကျမတော့စိုးရိမ်သွားတာလေ။အိုးငါတို့အကြောင်းမကြားတော့စိတ်ဆိုးသွားတယ်တူပါတယ်။ဆိုပြီးတော့ကျမအဲ့ဒီအိမ်ကိုဖုန်းဆက်ပြီးတော့အဲ့ဒီအဖိုးနာမည်လေးကိုမေးလိုက်တဲ့အချိန်ခါမှာပဲတားလောက်တဲ့လူကျမကိုဖုန်းဆက်တဲ့လူကပဲအော်ဟုတ်ပါတယ်ခင်ဗျားတဲ့အဖေလမ်းလျှောက်ထွက်သွားပါတယ်တဲ့ဘာကိစ္စရှိလို့လဲတဲ့။ဟာအဲ့မှာကိုကပြောရမှလေခတ်သွားတာပေါ့အမဟုတ်ပါဘူးရှင်အဘဟိုတလောကတော်တော်နေမကောင်းဘူးကြားလို့ပါကျမသတင်းမေးတာပါဟုတ်တယ်ဗျာတဲ့ပြစ်လိုက်ရပြီမှတ်ကောတဲ့ပြစ်လိုက်ရပြီမှတ်တာဗျာတဲ့ကံကောင်းလို့တဲ့အခုတော့နန်းနန်းနန်းထသွားပါပြီအဲ့လောက်အထီးကိုနိုင်ရေးကူညီမှုအသင်းကိုလူတွေကယုံကြည်လာတာဒီစီစဉ်ကိုအထီးကကူညီပံ့ပိုးပေးတာကတော့အမဲဆက်များကိုကင်းစင်စေပြီးပြည်စင်ဝင်ပပန်းနူရအလှကိုပိုင်ဆိုင်စေမယ့် Bonds White Beauty မျက်နှာသစ်ဆက်ပြားမှဖြစ်ပါရဲ့ရှင်